ကမ္ဘာကယောဂါ COVID-19 စတင်ဖြစ်ပွားတဲ့2020အစောပိုင်းမှစပြီးတရုတ်ဘက်မှနေဆက်လမ်းကြောင်းတွေပိတ်ခဲ့ရမှာကြောက်စင်းအယောင်းဝယ်ရက်တက်တဲ့အထိဈေးကွက်ပြတ်နေပြီမဲ့စစ်တပ်အာဏာသိမ်းပြီးနောက်မှာတရားမဝင်ကြောက်စင်းတူးဖော်မှုပုံမူကြီးထွားလာနေတယ်လို့စောင့်ကြည့်လေ့လာသူတွေနဲ့ကြောက်တူးသမားတွေကဆိုပါတယ်မြို့သားဒီမိုကရေစီဖွဲ့ချုပ် NLD အစိုးရလက်ထက်2016ခုနှစ်မှာကြောက်စင်းနဲ့ကြောက်မြတ်တူးဖော်ရေးလိုင်စင်အသစ်ထုတ်မပေးတော့တယ်လို့လိုင်စင်တက်တန်းလဲတိုးမပြီးတော့တာကြောင့်ဖားကန်ကြောက်စိမ့်လုပ်ငန်းအလုံးတက်တန်းကုန်ဆုံးနေတာလဲဖြစ်ပါတယ်။ဒါပေမဲ့ကုမ္ပဏီလုပ်ကွက်တွေဟာနေ့အချိန်လုပ်ငန်းရနာထပြီးညအချိန်မှာတူးဖော်နေကြကြောင်းဒီနှစ်ဇန်နဝါရီနဲ့ဧပြီမှာဖားကန်ကြောက်စိမ့်လုပ်ကွက်တွေကိုတွားရောက်လေ့လာခဲ့တဲ့ Citizen Action for Transparency CAFT အဖွဲ့ဒါရိုက်တာဒေါ်မူမူထွန်းကပြောပါတယ်။အရင်တိုင်းပဲအရင်ထက်မများရင်တော့အရင်တိုင်းလဲစရိမ်းနေရာတွေကကျွားတို့ဟိုဒီလူကြီးကောင်တွေပါလဲကျွားတို့အရင်ထက်ကဘိန်းနေနေလဲကားကြီးနေနေပဲဆိုတော့ကြောက်ကြောက်အဲ့ဟာလေးတွေလောက်နေတာဆိုတော့လေတော်တော်များများတယ်ပေါ့နော်ဟိုသုံးစားတိုင်းပဲဒါပေမဲ့စိတ်ကဲမဲ့လောက်တာတွေကတော့ပုံများလာတာပေါ့အရင်သက်ဆိုင်တော့ပုံများလာပေါ့ CAFT အဖွဲ့ဟာအချင်းပြတ်ချစားမှုတွေနဲ့ဘဏ္ဍာငွေသုံးဆွဲမှုအလွဲတွေကိုအသိပညာပေးအစီရင်ခံစားထုတ်တဲ့အဖွဲ့အစည်းဖြစ်ပြီးအနာသိန်းကာလကြောက်စိမ့်တရားမဝင်တူဖော်မှုအစီရင်ခံစာအကျဉ်းကိုလည်း2022ခုနှစ်ဖေဖော်ဝါရီလမှထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီလက်အောက်ရောက်နေတဲ့မြမကြောက်မြတ်ယရနာရောင်းဝယ်ရေးလုပ်ငန်း MGE ကလည်းကချင်ပြည်နယ်မှာရှိတဲ့ကြောက်စိမ့်လုပ်ကွက်တွေကို2022ခုနှစ်ဧပြီ1ရက်နေ့ကစပြီးဆက်တူဖော်ခွင့်မပြုတော့ကြောင်းနိုင်ငံပိုင်သတင်းစာတွေမှာထုတ်ပြန်ကြေညာထားပါတယ်။ဒါပေမဲ့ကုမ္ပဏီအများစုဟာမြေပြင်မှာရပ်ဆိုင်းမှုမရှိဘဲအင်တိုက်အားတိုက်တူဖော်နေကြရမှာစစ်ကောင်စီရဲ့ကြေညာချက်ဟာဟန်ပြတက်တက်တာဖြစ်နေတယ်လို့ CAFT အဖွဲ့မှဒေါ်မမိုးထွန်းကဆိုပါတယ်လေးလာပိုင်းမှာဒီကြောက်စင်းလုပ်ွက်တွေဟိုရေရှည်အတွက်မြန်မာပြည်တော်သူပိတ်သိမ်းနေဆိုပြီးတော့ရေးတယ်ဒါပေမဲ့လေးလာပိုင်းနောက်ပိုင်းမှာအဲ့ရဲ့သူပိတ်သိမ်းတာဟုတ်လားမဟုတ်လားဆိုကျွန်တော်လေးလာပိုင်းတချံတွင်းမှာပဲကျွန်တော်ဖတ်သွားခဲ့ကြရပါတော့နော်အဲဖတ်သွားတဲ့ဟာတွေ့လိုက်တဲ့အခါကျတော့လေဒီတိုင်းပဲပုံစံမပြောင်းနေမှတော့ပြန်တူးလာတဲ့ဟာမျိုးကျွန်တော်တွေ့ရတာပေါ့ဒီကမဲ့ဒူဖော်မှုတွေကြောင့်သဘာဝပတ်ဝန်းကျင်ဆိုင်ရာထိခိုက်ပျက်စီးမှုတွေဖြစ်ပေါ်ခဲ့ပြီးနောက်ဆက်တွဲအကျိုးဆက်တွေကြောင့်ဖားကန်ဒေသမှာလူရချီတေဆုံးတဲ့အထိဗတော်ရဆမြေပြိုမှုတွေမကြာခဏဖြစ်ပေါ်လေးရှိပါတယ်။ကြောင်စင်းဒူဖော်နေတဲ့ကုမ္ပဏီတွေတာမကပြင်ပကငွေကြေးတက်နိုင်သူတွေကဖားကန်နယ်မြေကိုထိန်းချုပ်ထားတဲ့လက်နက်ကင်တပ်ဖွဲ့တွေနဲ့ညှိနှိုင်းကဆရာနာသိန်းကာလာတွင်းဆက်လက်လုပ်ကင်နေတာဖြစ်ပါတယ်။အာနာသိန်းပြီးနောက်နိုင်ငံသားငွေလိုအပ်ချက်ရှိနေတဲ့စစ်ကောင်စီကလည်းကြောက်စိမ့်တူဖို့မှုကိုတိုးမြင့်ထုတ်လုပ်နေပြီးစစ်တပ်ပိုင်မြမစီးပွားရေးဥပိုင်လီမိတက်ရဲ့လုပ်ကွက်တွေမှာပုံမှန်တူဖို့နေစေဖြစ်တယ်လို့ဒေါ်မမိုးထွန်းကပြောပါတယ်။2018ဘန်နာနှစ်အစမှာမြမစီးပွားရေးဥပိုင်ရဲ့လက်အောက်ခံကုမ္ပဏီတွေဟာတူဖို့ခွင့်လိုင်စင်1,110ထိရှိပြီးလုပ်ကွက်တွေဟာအဖိုးတန်တာကြောင့်စစ်တပ်အတွက်ငွေငွေပွားပေါက်ကြီးတစ်ခုဖြစ်နေကြောင်းတဘာဝတန်ရန်ဇာတ2.4ထုတ်လုပ်မှုနဲ့ပတ်သက်ပြီးစုံစမ်းဖော်ထုတ်နေတဲ့ဗြိတိန်ခြေဆိုင် Global Witness အဖွဲ့ရဲ့အစီရင်ခံစာတစ်စောင်မှာဖော်ပြထားပါတယ်။ဒီစာပုံပြောကြသလိုလုပ်ငန်းငွေအန္တရာယ်ကိုမိုးရင်းကာလတွေမှာပုံမကြုံတွေ့နေရပေမဲ့ကုမ္ပဏီတွေရဲ့စွန့်ပစ်မြေစာတွေတဲကနေပြန်ရောင်းနိုင်တဲ့ကြောက်ကိုလိုက်လံရှာဖွေသူတွေအားကန့်ဒေသမှာတိတ်နေချီရှိနေသေးပါ။အနေနဲ့ရရမှလာရောက်ပြီးဒီလိုလုပ်ကင်သူတွေကိုခြေမစည်းကြောက်ရှာဖွေသူတွေလို့ခေါ်ပါတယ်။လက်နက်ကင်ထားတဲ့သူတွေကိုဆက်ကြီးပေးရတာကြောက်ကောင်းရရင်လုံခြုံရေးစိုးရိမ်မှုနဲ့ရင်ဆိုင်ရတဲ့ရေမစေးသမားအများစုမှာနေရေးစားရေးစီစဉ်ပေးတဲ့လောပန်ခေါ်လှုပ်ရှင်ရှိတယ်ပြီးကြောက်ရောင်းလို့ရတဲ့ငွေကိုအချိုးကျခွဲဝေကြရပါတယ်။ဖားကန်မြို့နယ်လုံကင်းမော်ထဲမှာလုံခဲ့တဲ့တလကစပြီးလုပ်ွက်အများအပြားရနာထားပေမဲ့တချို့လုပ်ွက်တွေမှာမိုးတိတ်တဲ့အချိန်တူးဖော်မှုတွေရှိနေသေးကြောင်းအဲ့ဒီမှာ17နှစ်ကြာရေမစေးကြောက်ရှာဖွေခဲ့တယ်လို့လက်ရှိအချိန်မှာကြောက်စင်းရောင်းဝယ်လုပ်ကင်နေသူတဦးကဆိုပါတယ်။ဆရာနာသိန်းပြီးနောက်လုံကင်းမှာလုပ်ငန်းရှင်တွေကနယ်မြေထိန်းချုပ်ထားတဲ့လက်နက်ကင်အဖွဲ့အစည်းတွေနဲ့ညှိနှိုင်းပြီးတရားမဝင်ဒူဖော်နေကသူတို့ရဲ့မြေစာပုံမှာရေမစေးသမားတွေလာရောက်ရှာဖွေခွင့်ကိုလည်းကန့်သက်လာတယ်လို့သူကဆိုပါတယ်။အဲဒါကိုရှင်ရဆုံးကြည့်မိကြတယ်သူတို့များလို့ပြီးရေနော်ပြီးပြီးတော့ရေမစေးတဲ့ရှာဖွေလို့ဒီလိုပေါင်းနေတာနော်အခုအချိန်မှာသူတို့ကတနင်္ဂနွေတိုင်းတက်ဖို့ဆွေးနွေးနေဆွေးနွေးအဲ့လိုမျိုးလုပ်တယ်လို့ပြီးလို့ရှင်ကျွန်တော်တို့ညလောက်တာမျိုးရှိရတဲ့ခါကျနေ့လေကိုမလုပ်ဘူးလေကျွန်တော်မောင်ကိုလုပ်တဲ့ပုံစံမျိုးကိုညဘောလုပ်တယ်နေ့လေကိုရှင်သူတို့ကမလုပ်ဘူး။အဲ့ဒါကြောင့်ကျွန်တော်တို့ခြောက်ဝေသားတော်ရတွေကြာကြာချူဖိုက်ရခြင်းကျွန်တော်တို့သွားလို့ကိုအဆင်မပြေဘူးအမြင်ချခိုင်းဘူးအဲ့လိုဖြစ်လာအားကြောင့်မျိုးအမျိုးချက်သွားတာတော့နော်။ကြောင်စိမ့်ပေါ်မှာထွက်တဲ့စွန့်ပစ်မြေစာပုံအပေါ်မှာ
အရင်ကလွတ်လွတ်လပ်လပ်ရှာဖွေခွင့်ရပေမဲ့ခုချိန်မှာတော့လောက်ွက်10ခုမှာ2ခု3ခုသာရှာဖွေခွင့်ပြုတယ်လို့ခွင့်မပြုဘဲရှာဖွေနေရင်ရိုက်နှက်တာထိုင်ထလုတ်ခိုင်းတာနဲ့ရှာဖွေထားတဲ့ကြောက်တွေကိုတင်းစီးတာတွေရှိနေတယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီကဖားကန့်ကို2021ဩဂုတ်လကစပြီးခုချိန်ထိအင်တာနက်ဖြတ်တောက်ထားတယ်လို့သတင်းစစ်ဆေးမှုကိုလည်းထိန်းချုပ်ထားပါတယ်တောင်နေပြောက်ွယ်သွားတဲ့အထိတူဖို့နေကြကြောင်းဒေသခံတွေကိုကိုကပြီးCAFT အဖွဲ့ကဆိုပါတယ်ဖားကန့်တဲ့လုပ်ငန်းနေမြေကကြောက်စိမ့်လုတ်ကွက်တွေဟာစစ်တပ်ရဲနဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေရဲ့လက်ပေးလက်ယူမှုအဂတိလိုက်စားမှုအခကျင်းငွေရယူပြီးအကာအကွယ်ပေးထားမှုအောက်မှာတရားမဝင်တင်ရန်စာတတူဖော်တဲ့လုပ်ငန်းဖြစ်လာကြောင်းဆိုပါအဖွဲ့ကပြောပါတယ်ဒါပေမဲ့ဒီနှစ်ဆန်းပိုင်းကစပြီးဖားကန့်နေမြေကိုကချင်လွတ်မြောက်ရေးတပ်မတော် KIA ကပုံမှုထိန်းချုပ်လာပါတယ်သူတို့ကိုကြောက်မြက်လောကကတောအဖွဲ့လို့ခေါ်ဆိုပြီးလက်ရှိမှာစစ်ကောင်စီနဲ့ KIA နှစ်ဖက်စလုံးကိုငွေကြေးပေးပြီးတူဖို့လုပ်နေရတယ်လို့နေပြည်တော်မှကြောက်မြက်လုပ်ငန်းရှင်တဦးကပြောပါတယ်။ကုမ္ပဏီကြီးတွေမဟုတ်ပဲနဲ့ဒီအပြင်တစ်ထေးပေါ့ကြောက်တစ်ထေးပေါ့ကုမ္ပဏီကြီးလည်းမဟုတ်ဘူးဒီအပြင်ကြောက်တစ်ထေးပေါ့ပတ်စံရှိရလူတွေကိုယ်တိုင်ကဒီလောက်ွက်တွေကိုညှိနှိုင်းပြီးတော့ဘယ်နေရာဘယ်နေရာတော့ငါတို့တူးမယ်ပေါ့နော်မြေကွက်တွေရောဝယ်ရတယ်လို့ရှားတယ်။အဲ့ဒီမြေကွက်တွေအများပြားဝယ်ပြီးတော့ပေါ့နော်လုံးချတာပေါ့ပုံစံမျိုးစုံနဲ့တူဖို့ထုတ်လုပ်တဲ့ကြောက်စင်းကိုရည်သွေးကောင်းရင်လုပ်ငန်းရှင်ကြီးတွေကအချင်းချင်းချိတ်ဆက်ကမောင်းပိုင်စီးဝဲထားကြလို့အောက်ခြေဈေးကွက်ကိုကြောက်ကောင်းနေမရောက်ဖူးလို့သူကဆက်ပြောပါတယ်ပုံမှန်အားဖြင့်ဖားကန့်မှကြောက်စင်းတွေဟာစကိုင်းမန္တလေးနဲ့အခြားကြောက်ဝိုင်းတွေကိုဝင်ရောက်လေ့ရှိပါတယ်အကျိုးတူနဲ့ပုဂ္ဂလိကကုမ္ပဏီတွေကရည်သွေးမြန်မာတဲ့ကြောက်စင်းတွေကိုယူရိုငွေကျပ်ငွေနဲ့ရောင်းချတဲ့ပြည်ရင်းကြောက်မြက်ပြပွဲတွေမှာတင်ရောက်ကြပါတယ်စစ်ကောင်စီလက်ထက်မှာမှောင်ခိုတူးဖော်မှုပုံမှုကြီးထွားလာရမှာပြည်ရင်းကြောက်စင်းဈေးကွက်ထင်မှာပြပွဲတွေကဆင်းလာတဲ့ကြောက်နဲ့ကွန်ဆောင်ထားပြီးတရားဝင်ထောက်ထားရှိတဲ့ကြောက်တွေမရှိသလောက်ရှားလာတယ်လို့အဆိုပါလုပ်ငန်းရှင်ကပြောပါတယ်။ဒါအပြင်ဒေသလိုက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကစစ်ကောင်စီဝင်ငွေလမ်းကြောင်းကိုပိတ်ဆို့ဖို့ကြောက်စိမ့်တည်တဲ့လမ်းကြောင်းကိုထိန်းချုပ်စစ်ဆေးနေကြောင်းသူကဆက်ပြောပါတယ်။အခါကျရင်ချွေးတော်တို့ပဲခပ်ပပေါ်ရော်တဲ့တော့ဟိုဗီဒီယိုတပ်ဖွဲ့လေးနဲ့တွေ့ရင်တို့ရကဟိုအသိခံတာမျိုးရှိရတယ်။ချွေးတော်ချွေးတော်ပပေါ်စစ်ဆေးမတည်ရဲကြဘူးနော်။အဲဒါကြောင့်လည်းကြောက်ပြရမယ်နဲ့အောက်ကိုရောက်ပါတော့နဲ့ဒီတော့ပဲရတော့လာဟိုကောခနာကိုလည်းထဲဖွက်ပြီးအဲလွယ်ရင်တဲ့အသားလေးအဲ့လိုမျိုးယူသွားတဲ့ဟာမျိုးတော့ရောက်တယ်အရင်လိုမျိုးပြူးပြင်းနေအောင်တော့သူတို့တည်လို့မရတော့ဘူးကြောက်တရတော့ပေါ်မှာလည်းရှိတယ်လို့ရှိတယ်ဖားကတ်မှာဝီချက်အသုံးပြုပြီးကြိုင်ရောင်းကြိုက်ဝဲရောင်းချမှုတွေရှိတယ်လို့မြစ်ကြီးနားလမ်းကြောင်းဖြစ်တဲ့ကံပိုက်တီပန်ဝါနေဆက်နဲ့မူဆယ်လမ်းကြောင်းတွေကတဆင့်တရားမဝင်တင်ပို့မှုတွေရှိကြောင်းဖားကတ်အခြေဆိုင်ကြောက်စိမ့်ဈေးကွက်ထဲကစုံစမ်းသိရှိရပါတယ်ပုံမှန်အားဖြင့်ဆိုရင်တုတ်နှစ်တေကူအပီတကြမ်းမတိုင်မီကာလဟာကြောက်စင်းရောင်းဝယ်အကောင်းဆုံးဖြစ်ပြီးတော့အဲ့ဒီအချိန်မတိုင်ခင်ကြောက်မြက်ပြပွဲပြုတ်လုတက်တာကြောင့်ကုန်ကျန်းလဲပေါ်လိရှိပါတယ်ဒါပေမဲ့ COVID-19 ကာယောဂါစတဲ့အချိန်ကစပြီးပြည်ရင်းကြောက်စင်းဈေးကွက်ထိုင်းမန်ကဆက်အနာသိမ့်မှုနောက်ဆက်တွဲနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်လောက်ရကန်ရပုံမှုချက်တဲလာတယ်လို့နေပြည်တော်မှကြောက်မြက်လုပ်ငန်းရှင်တဦးကပြောပါတယ်စားရောတောက်ရရောလဲပတ်ရောလောက်ပဲရတာဘယ်သူမှတဆင်းဖြစ်တော့ဖြစ်လာအောင်အရင်ကာလရဲ့လို့တော့စင်ပြေမလို့ကြောက်အလုံးငှက်ပြက်နေတာမဟုတ်ဘူးလားဒီကွာဈေးကွက်ကအလို့နော်အေးဈေးကွက်အေးတယ်ဈေးကွက်အရင်လိုမျိုးမဟုတ်ဘူးအဲဒါပေမဲ့အနေထားအလုံးဒီတရုတ်ပုံပါမှုကြည့်တယ်တရုတ်နဲ့ဒီနေဆက်နေဆက်ကိတ်ပေါ့နော်အဲ့ဒါပဲမှုကြည့်ရသူတို့ okay အကုန်ကြည့်တယ်စကောင်စီလက်အောက်ခံမြမကြောက်မြက်ရတနာရောင်းဝယ်ရေးလုပ်ငန်း MGE ကိုအမေရိကန်ဥရောပတမကနဲ့ဗြိတိန်တို့ကအရေးယူတန်းခတ်ထားပြီးမဲ့ကြောက်စင်းကိုတရုတ်ကအဓိကဝယ်ယူနေတာကြောင့်တိုက်ရိုက်မထိခိုက်ကြောင်းနဲ့နေဆက်ကိတ်ပြန်ဖွင့်ပေးရတာအခရာကြာကြောင်းသူကဆက်ပြောပါတယ်ဒီကကြောင်းစိမ့်ဈေးကွက်တစ်ခုဖြစ်တဲ့မန္တလေးကြောင်းဝိုင်းမှာလဲစစ်တပ်အာဏာသိမ်းပြီးအယောင်းဝယ်ရပ်ထားရာကနေပြီးခဲ့တဲ့လကစပြီးအယောင်းဝယ်ပြန်ဖြစ်လာတယ်လို့မန္တလေးမြို့ကလုပ်ငန်းရှင်တို့ကဆိုပါတယ်ဒါပေမဲ့ဒါကပုံမှန်အယောင်းဝယ်ပုံမှန်ဈေးကွက်မဟုတ်ဘူးလို့သူကဆက်ပြောပါတယ်အရင်ကပွင့်လင်းရာဒီမှာပြပဧည့်သည်တွေဝင်ရောက်လာချိန်ဆိုရင်ကြောက်စိမ့်နဲ့လက်ဝဲယရနာဆိုင်နေအားလုံးအယောင်းဝယ်ဖြစ်ပြီးခုချိန်မှာတော့ပစ္စည်းတင်ရောက်ပြီးငွေဖော်ဖို့ရုန်းကန်နေရတယ်လို့1986ကတည်းကကြောက်မြက်လုပ်ငန်းလုပ်ကင်ခဲ့သူကဆိုပါတယ်ဒီလိုရဲ့အခြေအနေကတော့ဒါကြောက်ဝဲရဲ့အခြေအနေပဲနော်ဒီကြောက်ဝဲကစီးတော့စီးရဲဒါပေမဲ့ရုန်းကန်နေရတဲ့အနေအထားမှာတော့ရှိတယ်အဲဒါတော့ဒါမှလူရဲ့စီးဝါးရေးချက်ချကြဆုံးလုပ်ငန်းလို့ပြောလို့ရတာပေါ့ဒီလိုဆိုဆိုလည်းဒီကပြက်နေတယ်ပဲပြောရမှာပေါ့လေနော်အယောင်းဝယ်ကိုခက်ခဲတဲ့အနေအထားမှာရှိတယ်ပေါ့ဒါလည်းတူဖော်မှုမရတဲ့ပေမဲ့လမ်းပန်းဆက်သွေးရင်းနဲ့တဲယူစရိတ်များတာကြောင့်မန္တလေးကြောက်ဝိုင်းတွေကိုကုန်ချမ်းဝင်ရောက်မှုနှဲပါသလို
ဝယ်လက်မျက်နှာကြည့်ရောက်နေရတာကြောင့်ဈေးကောင်းမရကြောင်းမန္တလေးနေကနဲ့နာမည်ရှိကြောက်ပွဲစားတွေအရင်းနှီးတောင့်သူတွေသာရပ်တည်နိုင်တယ်လို့သူကဆက်ပြောပါတယ်။ကြောင်စိမ့်ကုမ္ပဏီတွေလက်ထဲမှာထုတ်လုပ်ပြီးကုန်ကြမ်းအများပြရှိပေမဲ့တနိုင်တစ်ပိုင်နဲ့ပြပွဲကြီးကောင်းကောင်းမဖြစ်ကြောင်းလဲသူကဆိုပါတယ်။ဈေးကွက်မကောင်းတဲ့အပြင်စစ်ကောင်စီကမန္တလေးကြောက်ဝိုင်းကိုဖမ်းဆီးစစ်ဆေးမှုတွေရှိတာကြောင့်လွတ်လွတ်လပ်လပ်ရောင်းဝယ်ခွင့်မရကြောင်းကြောင်စိမ့်အယောင်းဝယ်လုတ်ကင်တဲ့အမျိုးသမီးတူကပြောပါတယ်။ငင်းရဆုံးဖြတ်ပြီးရောင်းဟွာဖြစ်ရတယ်ပေါ့။အော်ဈေးဟွာဈေးကောကမတည်ဘူးလေနော်။နောက်ဈေးဟွာဖြစ်တော့ပေးလုံးရောင်းမှာပဲဆိုပြီးတော့အဲ့လိုရောင်းပြလိုက်ရတာများတယ်ပေါ့။ဈေးကောကမတည်ဘူးလေ။ဟွာဖြစ်တယ်နိုင်ငံရေးမတည်ရောကြတော့လေ။တန်းနေဟာတိတ်မလားဝိုင်းကတိတ်တော့မလားအမှုမမလုပ်ရတော့ဆိုအဲ့ကြိုင်လဲတက်ပြီးအောင်းနေလို့ဆိုကိုကမရောင်းရတော့ရင်စိုးရိမ်တော့ကြလေအဲ့လိုမျိုး။ရေသားဆိုးရလက်ထက်မှာနိုင်ငံငွေနဲ့ရောင်းချတဲ့ကြောက်မြက်ပြပွဲတွေကိုပြည်ရင်းပြပကုံတွေတွေထောင်ချီတက်ရောက်ကြပြီမဲ့စစ်ကောင်စီပြုတ်လုတဲ့ပွဲကိုတော့ရာကနန်းသာတက်ရောက်ကြောင်းမြို့သားညီညွတ်ရေးဆိုရ NUG ရဲ့တယန်ဇာတနဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနတာဝန်ရှိသူတို့ကထောက်ပြပါရယ်နိုင်ငံသားငွေနဲ့ရောင်းချတဲ့ကြောက်စိမ့်နဲ့ကြောက်မြက်ရောင်းချပွဲတစ်ခုမှာယူရို3,400ချော်ရရှိပြီးအနာသိမ့်ပြီးနောက်မှာတော့ဒီဇင်ဘာနဲ့ဧပြီမှာပြုတ်လုတဲ့ပြပွဲနှစ်ခုပေါင်းမှယူရို3,600ခန့်သာရရှိကြောင်းသူကဆိုပါရယ်ကျင်းဝင်လိုက်နာတဲ့ကုန်တွေတွေကစစ်ကောင်စီပြပွဲကိုလက်ရှောင်ကြောင်းနဲ့အနောက်နိုင်ငံတွေရဲ့အရေးယူတန်းခတ်မှုကြောင့်တရားတန်ကြီးမရရှိကြောင်းသူကဆက်ပြောပါတယ်။ဘယ်ဟိုင်းတော့ဒီဆက်ရှင်လှုပ်ထားတော့ပေါ်ပေါ်ထင်းနေမရောရဘူးပေါ့ဗျာ။ခုကြောင့်ခုကရောင်းရတော့တရားတန်ကြီးမရပဲဇင်းနေခံရတာပေါ့။ပြောရရင်တော့မတမရစီရတာပေါ့ဗျာ။အရင်စေဆိုးရအဆက်ဆက်ကလည်းနေဆက်လမ်းကြောင်းကတဆင့်ကြောက်မြက်ဈေးကွက်ဖြစ်တဲ့ထိုင်းနဲ့ကြောက်စိမ့်ဈေးကွက်ဖြစ်တဲ့တရုတ်ကိုအဓိကစီးထွက်နေပြီးအနောက်နိုင်ငံဈေးကွက်တွေကိုတင်ပို့လို့ရင်ခုကြောင့်ခိုးဝဲလုတ်ကန်ရကြောင်းသူကပြောပါတယ်။CAFD အဖွဲ့ရဲ့အစီရင်ခံစာမှာလဲစစ်တပ်အာဏာသိမ်းမှုနောက်ဆက်တွဲနိုင်ငံရေးမတည်မငြိမ်မှုကြောင့်တရုတ်နိုင်ငံဟာကြောက်စိမ့်လုပ်ငန်းမှအရင်ကထက်အကျိုးမြတ်ထွက်နေတယ်လို့ဖော်ပြထားပါတယ်။ COVID ကဘေးအပါအဝင်ငွေကြေးလွှဲပြောင်းမှုအကျက်တဲကြောင့်တရုတ်ကုန်သည်တွေနဲ့ငွေကြေးသုံးနိုင်တဲ့ကုန်သည်တွေရောက်မလာနိုင်တာကြောင့်ကြောက်စိမ့်ကိုဈေးနှုန်းအပြိုင်ဆိုင်မပေးတော့ဘဲရှော့ဈေးနဲ့ဝယ်ယူကြတဲ့အခြေအနေဖြစ်နေတယ်လို့ကြောက်မြတ်လုပ်ငန်းလုပ်ကိုင်သူတွေစီကသိရပါတယ်။ကြောက်စိမ့်ဈေးကွက်ပြန်ကောင်းမဲ့အချိန်ကိုမခံမဲနိုင်ပေမဲ့ကြောက်စိမ့်ထွက်ရဒေသတွေမှာအထင်းချုံမဲ့တူဖော်မှုတွေကြောင့်ကြောက်စိမ့်ကုန်ချမ်းရှားပါနိုင်ကြောင်းနေပြည်တော်ရှိကြောက်မြက်လုပ်ငန်းရှင်တွေကဆိုသလိုကြောက်စိမ့်တူဖော်လေးလာစောင့်ကြည့်သူတွေကလည်းပြောပါရယ်ခင်ဗျာမြန်မာနိုင်ငံထိခါရဆိုတော့တော်မကောင်းမကောင်းလည်းမကောင်းတာအကောင်းလာဖို့လည်းမရှိရှိတော့နိုင်ငံရေးကိုပြောမှာဒီကြောက်ထွက်တဲ့ဒီနေရာတွေကအရှင်လိုမျိုးမကျန်တော့ဘူးကြောက်ပြရရှားနေပေါ့ကြောက်ရှားနေလို့ပြောဆိုတာဒီတရုတ်ပြည်ဆန်ရဲ့ကတည်းကတော့သူတို့ပေါ်လာစီဟာကိုလည်းမခံမနိုင်ဘူး။ဘယ်လိုလဲပြောရရင်ဘာရှိလို့တောက်ကထရှားလာမှာသူတို့မထိန်ချုပ်ဘူးဆိုပူရှားမှာတော့ခုနိုင်ငံကထွက်တဲ့ဇာတာကတော့တန်ဖိုးမရှိတဲ့လောက်ကိုဖြစ်ပြီးတော့ဟိုတို့ဂျာထဲမှာတကယ်လို့လုတ်ရဲကန်ရဲဟိုဖြစ်ရဲတဲ့လူတွေပဲအဲဒီအသိပွင့်ကိုခံစားသွားတဲ့သဘောပေါ့အသေးစားကလည်းဟောင်းလောင်းပဲကြံခဲ့တဲ့သဘောမျိုးဖြစ်တယ်။ဒေသခံလည်းခံစားရတာတော့မဟုတ်ဘူးပေါ့။